يا دو لبابيان ني ميسه بي دي شي با هاو ناو كا جنو ني لي كول لاي با كني لي ها لو ليو تي كو دوزا لي ثوي كين ناو كا ني لي ثا ياو با بي بريدا ميسه بي مي دا سو كا طم ما جون ني دي دي جنو ني لي خلن دان لو كول با لي هاو دي دو لبابيان ني موي با دو يي زادي كا شي با داو و دو فيا ឧបមောင်ទេសានទុមីកដោសានាဟုတ်တယ်ដោវេសានាเนาะសိုင်းសៀហានសွန်ឡိုင်းលុសេងខិនឡိုင်းលុយេញីញីเนาะဟုတ်មូចောឡိုင်းលុយេទូဟုတ်တယ်ហានសွန်ឡိုင်းយេទូဟုတ်ប៉เนาะចំណញីនេះបាលុចំណសိုင်းនេះយកលេសរលីនិនឡောက်ឈីប៉ចំណសိုင်းនេះប៉មរីអញ្ញាទុណាមេនេះទុសိုင်းសៀឌីពីដាបាភិលុចំណសိုင်းនេះយកឡាលេសរកលីកាស៊ូរទុអ៊ីងកាមិនណៃមិនណៃមិនណៃတော့ចំណទេពុថាលីនិនឈីလေးနေရှိတော့ကြောက်ကြကြောက်တယ်ဟုတ်တယ်ကြောက်ကသူ့တည်းဆိုးတာဟုတ်ဗျဟွန်းနော်ကဲဒီတော့ကျွန်တော်ညီလေးခံလဲနဲ့ကျွန်တော်ထဲဘဟုသူတ္တရရောက်အောင်ဆိုပြီးသူ့အိမ်ကထည့်ထားတယ်ဟုတ်ကလေးဘဟုသူတ္တရလည်းပြည့်စုံပါတယ်တော်တော်ကိုရသွားပါအရွယ်လေးရောက်ပါတယ်ဟုတ်ဘာလို့လဲလို့မင်းရင်သူ့အသက်အရွယ်လေးနဲ့ခွန်အားနဲ့မမြအောင်ကိုကလေးအလုပ်လုပ်ရတယ်ပြင်းမှန်းတယ်အရွယ်နဲ့တိနေရတဲ့အလုပ်နဲ့တကယ်ကိုမျှကိုမမြဟုတ်ပါဘေးပေါငတ်တော်လေးလှုပ်ရှားမှာပါနော်တက်တော်လေးလှုပ်ရှားရတာပဲလို့ပါไอ้ตัดดอเลยเลิกซ่าแล้วจนญีนี่ปัญญาเลยอารมณ์บหุตุระเลยปี้ส่งมาพี่ลาเมนี่จนกูไหนตู้โซ้ไขว้ไปมาครับเนาะแกดีรอจนญีนี่ทะชินนี่ตะบုတ်ทุบท่าได้ရှိပါတယ်ဟုတ်တယ်တို့လက်ပဲကားကတစ်တော်ဆောတဲ့ညမလေးတွေဆိုတည်တယ်ဟိုทะชินလေးนี่ဖဲชินလေးတော့မပီကလားပီကလားနေမင်းမင်းကြီးมาပြောပြောရှာတယ်စကားလည်းလေးဝင်ဝင်กูเต็นเรซွေซွေนี่เดซွေมีပါတယ်ซွေมีเดတကယ်ပဲซွေเนเรซွေလို့ရဲ့ซွေซွေရတယ်အများကြီးဖဲชินညမလွတ်ချပါတော့ဟဲ့ကျွန်တော်ညီလေးရဲ့ကိုပိုင်တဲ့ချင်းမှာနော်ဟုတ်တစ်တော်မှာပေါက်နေတဲ့ချင်းလေးချစ်သူရှိရာဆိုတာကကျွန်တော်ညီလေးရဲ့ကိုပိုင်တဲ့ချင်းလေးမူပိုင်လေးဒီချင်းလေးနဲ့ခံလင်းတဲ့နဲ့လက်ပပြားနဲ့မိတ်ဆက်ပြီးအောင်ကွာဟုတ်ပြီညီလေးအဲ့ဒီချင်းလေးစိုးပေးလိုက်ကွာโอ้
ဒီတချင်းလေးကိုစားထုတ်ပြီးအမိချစ်တဲ့သားလေးမှာဆိုတဲ့တချင်းလေးဆိုပေးပါမယ်ဟုတ်ဒီတချင်းကလည်းရီမီချားကသားကလွှဲနေတဲ့တချင်းပါပဲဗျာဟုတ်ရီမီချားချက်တူတူပါပဲဟုတ်တိုင်တစ်ပါးကိုထွက်ပြီးအလုံးလုံးရပြီလေရွာနဲ့အမိကိုတော့အမြဲတမ်းတတိယပါလေဆိုတဲ့တချင်းလေးပေါ့ဗျာမမေးပါဘူးကဲတိုင်တစ်ပါးရောက်တဲ့ညီကိုမောင်နှမများတို့ဆိုပေးပြပါစီဟုတ်ပြီ ကျွန်တော်တို့အိမ်ကြီးလဲအချိန်တူတယ်တိလားကျွန်တော်မပါနဲ့အဲ့မိလေးခဏမိတ်လိုက်စမ်းဘာလို့ဆွဲတူပြီးဖြော